အားလုံးပဲမင်္ဂလာပါအငင်းမြင့် education မှာယနေ့တင်ကြမယ့်တင်ကြားရေးလမ်းစဉ်ကတော့ G5 တင်ယူအခန်းလေးရဲ့ lesson 7ပဲဖြစ်ပါတယ်ယနေ့ lesson မှာတော့ lesson 6ရဲ့ comment မှာတင်ပေးသွားမယ့်ပုံစံတူပုဒ်စာ3ပုဒ်ထဲမှာနောက်ဆုံးပုဒ်စာကိုတင်ကြားပေးသွားမှာပဲဖြစ်ပါတယ်ပေးထားသောပုဒ်စာမှာကာတွန်းစာအုပ်တအုပ်ဤတန်ဖိုးမှာ900ကျက်ဖြစ်သည်လေးကျင်ကန်စာအုပ်တအုပ်ဤတန်ဖိုးမှာ2250ကျက်ဖြစ်သည်ဆရာတို့စာအုပ်တအုပ်ချင်းစီရဲ့တန်ဖိုးကိုပေးထားပါတယ်ဒီမှာသင်ဆရာတို့ကကာတွန်းစာအုပ်ရဲ့တန်ဖိုးသည်900ကျပ်ပါလေးကျင်ကန်စာအုပ်ရဲ့တန်ဖိုးသည်2250ကျပ်ပါလေးကျင်ကန်စာအုပ်ဤတန်ဖိုးသည်ကာတွန်းစာအုပ်တန်ဖိုးဤအစမီမြရှိမည်နည်းတဲ့လိုချင်တာသည်အစကိုလိုချင်တာပဲဖြစ်ပါတယ်ဒါသင်ဆရာပေးချက်လေးရေးလိုက်ပါပြီကာတွန်းစာအုပ်တအုပ်ဤတန်ဖိုးညီများချင်း900ကျပ်ပါလေးကျင်ကန်စာအုပ်တော်အုပ်ဤတန်ဖိုးညီများချင်း2250ကျပ်ပါလိုချင်တာသည်အစကိုလိုချင်တာပဲဖြစ်ပါတယ်ဒါဆိုရင်လေးကျင်ကန်စာအုပ်ကကာတွန်းစာအုပ်ရဲ့အစဘယ်လောက်ရှိမလဲသိချင်ပေးထားတဲ့မေးချက်ကနေဆရာတို့ကညီများချင်းရှာပေးမှာပဲဖြစ်ပါတယ်ပေးထားတဲ့မေးချက်သည်လေးကျင်ကန်စာအုပ်ဤတန်ဖိုးသည်တဲ့ကာတွန်းစာအုပ်တန်ဖိုးဤအစလို့ပြောထားပါတယ်ဒါကြောင့်ဆရာတို့ကညီများချင်းထုတ်မယ်ဆိုရင်လေးကျင်ကန်စာအုပ်ရဲ့တန်ဖိုးသည်ဆရာတို့က2250ပါတင်ချာမှာတီဆိုတာဆရာတို့ကညီမျှတာပါကာတွန်းစာအုပ်ဤတန်ဖိုးက900ကျပ်ဖေးဖြစ်ပါတယ်တင်ချာမှာဤဆိုတာဆရာတို့ကမြောက်ချင်းမှာလိုချင်တာသည်အစပဲဖြစ်ပါတယ်ဒါကြောင့်ဆရာတို့လေးကျင်ကန်စာအုပ်ဤတန်ဖိုးသည်ကာတွန်းစာအုပ်တန်ဖိုးဤအစဘလောက်ရှိတယ်လဲဆိုတာသိချင်ဆရာတို့ကဒီမှာဆိုရင်900လေးကအစနဲ့မြောက်ထားတာပါညီညာချင်းရဲ့တပတ်ကိုသွားရင်စားပြရမှာပဲဖြစ်ပါတယ်။ဒါကြောင့်2250ကိုတီးပြီး900နဲ့စားမယ်ဆိုရင်ဆရာတို့လိုချင်တဲ့အစရပါပြီ။ဒါကြောင့်လေးကျင်ကန်စာအုပ်ရဲ့တန်ဖိုးကကာတွန်းစာအုပ်တန်ဖိုးဤအစဘလောက်ရှိလဲသိချင်ရင်2250ကိုတီးပြီး900နဲ့စားပါမယ်။ပေးထားချက်ရပြောမယ်ဆိုရင်လေးကျင်ကန်စာအုပ်တန်ဖိုးကိုတီးပါမယ်ကာတွန်းစာအုပ်တန်ဖိုးနဲ့စားပြလိုက်မယ်ဆိုရင်ဆရာတို့လိုချင်တဲ့အစရပါပြီ။ဒါကြောင့်ဆရာတို့ကအစကိုလိုချင်ရင်2250ကိုတီးပြီးတော့900နဲ့စားပေးမှာပဲဖြစ်ပါတယ်900နှစ်လီဝင်မှမေ900လီ18ပါနောက်ကဆရာတို့300နှလုံးထည့်လိုက်ပါတယ်ဒီမှာ300ပါ5ပါ10မိနစ်လောက်နှစ်လာပေါင်းလိုက်တော့4ပါ8တည်ပေးလိုက်ပါပြီဒါဆိုရင်ဆရာတို့ကဒသမထိုးပါမေ300တိုးပါမေ95လီ45ပါဒါကြောင့်ဒီမှာ45လီထည့်လိုက်ပါပြီ900ဆိုတော့နောက်က300နှလုံးမှာဆရာတို့စားလို့ပြတ်ပါပြီပုစာရဲ့မေးချက်သည်လေးကျင်ကန်စာအုပ်ဤတန်ဖိုးသည်ကာတွန်းစာအုပ်တန်ဖိုးဤအစဘလောက်ရှိတယ်လဲဆိုရင်ဆရာတို့1.5စရှိပါတယ်။ဒါကြောင့်ဆရာတို့အဖြေလေးထုတ်ပေးလို့ရပါပြီ။ထို့ကြောင့်လေးကျင်ကန်စာအုပ်ဤတန်ဖိုးသည်ကာတွန်းစာအုပ်တန်ဖိုးဤ1.5စရှိပါသည်လို့ထုတ်လိုက်ရင်ရပါပြီ။ယနေ့သင်ကြားပေးခဲ့တဲ့သင်ကြားရေးလမ်းစဉ်ကိုနားလည်လိမ့်မယ်လို့ထင်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေကြပါစေဗျာ